ကမ္ဘာ့တမိုင်းမှတန်းတွေရဂရိနိုင်ငံအေဂျီမြို့သားတွေရဒီမိုကရေစီစနစ်ကို BC 500ခုမှာစတင်အသုံးပြုခဲ့ကြတယ်လို့ဆိုတယ်ဒီမိုကရေစီဆိုတာမှာအခြေခံတရားကြီး၃ချက်ရှိတယ်နံပါတ်၁ကတော့ပြည်သူအားလုံးတန်းတူညီနေရမယ်နံပါတ်၂ပြည်သူအားလုံးလွတ်လပ်မှုရှိရမယ်နံပါတ်၃ကအဲ့ဒီတန်းတူညီမျှမှုလွတ်လပ်မှုတွေကိုအာမခံတာတဲ့အခြေခံဥပဒေဆိုတာရှိရမယ်အဲ့တော့အခြေခံအဖြစ်တော့ပြည်သူလူထုဟာတရားဥပဒေရဲ့ရှေ့မှောက်မှာတန်းတူညီမျှကြမယ်တိုင်းပြည်အာဏာကိုလည်းတန်းတူညီလူခံစားကြမယ်တရားမျှတမှုရှိရမယ်သူတို့ရဲ့လွတ်လပ်မှုကိုသူတို့ရဲ့တန်းတူညီမျှမှုကိုလည်းဥပဒေနဲ့အာမခံတာပဲဆိုရပါမယ်အဲ့တော့အရင်တော့ဒီဒီမိုကရေစီကိမပေါ်ကတော့ရှိခဲ့တဲ့အာဏာရှင်ဘုရင်စနစ်တွေနဲ့လမ်းခွဲလိုက်တာဖြစ်ပြီးတော့ဒီမိုကရေစီဆိုတဲ့ဟာကလည်းတော်လွန်သောအတွေ့အခေါ်တရားဖြစ်တယ်။ဒီနေရာမှာဒီမိုကရေစီရဲ့တတိယအခြေခံတရားဖြစ်တဲ့အခြေခံစီမင်းဥပဒေဆိုတဲ့ဟာကိုအထူးပြုပြီးတော့နည်းနည်းပြောခြင်းတယ်။ဒီမိုကရေစီလို့ပြောတဲ့နေရာမှာကျွန်တော်တို့ဗဇက်ပြောလို့လည်းမရဘူးနော်။အဲ့တော့ဒီမိုကရေစီစနစ်အောက်မှာတရားဥပဒေစိုးမိုးရမယ်ဆိုတာရှိတယ်။တရားဥပဒေအောက်မှာအားလုံးတန်းတူညီရမယ်ဆိုရက်နော်ခံယူချက်လည်းရှိနေတဲ့အခါကျတော့ဒီတရားဥပဒေဆိုတာမရှိဘဲနဲ့အဲ့ဒီအောက်မှာတန်းတူညီများမှုတွေလွတ်လပ်မှုတွေနော်လုံးဝအာမမခံနိုင်ဘူး။အဲ့တော့ဒီတရားဥပဒေကအပေါ်ဆုံးမှာရှိနော်အဲ့ဒီအောက်မှာဘယင်ရောမင်းမျိုးမင်းနွယ်တွေရောအကုန်လုံးနော်ဒီအစိုးရရောသမရရောဝန်ကြီးချုပ်ရောအကုန်လုံးရှိတဲ့အခါမှာဒါဒီမိုကရေစီရှင်းတန်တယ်လို့ဆိုတယ်။ဥမာဘယင်ဆိုလိုက်တယ်နဲ့เนาะဒီအာဏာရှင်စနစ်နဲ့ဒီမိုကရေစီနဲ့ဘလို့လို့ရောထွေးသွားတာလဲဆိုတော့တို့ချောပြောခြင်းပြောမယ်။စီးမင်းကဘယင်စနစ်ဆိုတာရှိတယ်နောက်ပိုင်းမှာဒီဒီမိုကရေစီကိုလုံးဝကုမကူပြောင်းခင်မှာတော့လည်းကောင်းကူပြောင်းပြီးတဲ့တချို့ဘယင်နိုင်ငံတွေမှာတော့ကောင်းเนาะဒီဘယင်ဟိုအာဏာတွေကိုထိန်းချုပ်ပြီးတော့ကန့်တတ်ပြီးတော့เนาะဥပဒေအောက်မှာထားတာကြီးလည်းရှိတတ်တယ်။အဲ့ဒါကြောင့်အဲ့တော့ဒီဥပဒေအောက်မှာအားလုံးတန်းတူညီမျှတယ်ဆိုတော့ဥမာတစ်ခုပြောပြမယ်เนาะတချိန်တခါကဒီလေမြန်တစ်စင်းကလန်ဒန်ကနေပြန်တက်မယ်လို့တဲ့ခါကျတော့အဲ့လေမြန်ပေါ်မှာပိုင်လော့ကဘာသွားသတိထားပြီးလဲဆိုတော့သူ့ရဲ့ဆက်သွယ်ရေးလမ်းကြောင်းတွေအနောက်ချက်ဖြစ်နေတာကိုတွေ့တော့အလေမြန်ကိုပြောတယ်ဒီလေမြန်ပေါ်မှာဒီဟန်ဖုန်းတရားကတုံးနေတယ်နောက်ချက်ဖြစ်နေသွားပိတ်ခိုင်းလိုက်ပါဒါဥပဒေရခွင့်မပြုဘူးဆိုတော့သွားပြီးတော့လေမြန်ကတော့ပြောဖို့လောက်တဲ့ခါကျတော့အဲဝန်ကြီးချုပ်တိုနီဘလဲဖြစ်တယ်တိုနီဘလဲကိုရယ်ကလည်းဘယင်မနဲ့စကားပြောနေတာဖြစ်တယ်အဲ့တော့ပြန်ပြီးတော့ဟိုပိုင်လော့ကိုပြန်ပြောတယ်အဲဝန်ကြီးချုပ်ကိုရယ်ဘယင်မနဲ့စကားပြောနေတယ်ဆိုတော့မလို့ချင်ဘူးတဲ့ပိုင်လော့ကဒါဥပဒေဆိုတာဥပဒေပဲเนาะဘယ်သူမှမပြောအောင်လေပြန်မတက်ခင်မှာလေပြန်ပေါ်မှာလုံးဝအသုံးမပြုဘူးဆိုတော့ပြန်ပြီးတော့ပိတ်ခိုင်းရတယ်အခုမပြုတ်ပါဘူးဆိုပြီးတော့သူတို့ကဘယင်ရောဘယင်မရောတမရရောဝန်ကြီးချုပ်ရောအားလုံးကလိုက်နာရတယ်ဥပဒေအောက်မှာတပြေးညီတဒန်းတဲ့เนาะညီတို့ညီမြเนาะဒီဥပဒေကိုရဲ့ဟိုအာဏာကိုเนาะခံစားကြရမယ်လိုက်နာကြရမယ်ဆိုတဲ့သဘောပဲเนาะဆိုတော့ခါကြတော့တရားကြောင့်ဒီအခြေခံဥပဒေကိုเนาะကျွန်တော်တို့မတည်နားမလဲလို့ရှိရင်ဒါဒီမိုကရေစီကိုကောင်းကောင်းနားမလဲသေးတာပဲ။အဲ့တော့ဒီမိုကရေစီဘလောက်ပဲအော်အော်ဘလောက်ပဲလိုချင်လိုချင်ဘလောက်ပဲဒီမိုကရေစီနိုင်ငံကြီးထူထောင်ပါပြီလို့ပြောပြောနော်။ဒီချီကဥပဒေကိုပိုင်ပိုင်နိုင်နိုင်မရေးဆွဲနိုင်လို့ရှိရင်ဒီအာဏာရှင်စနစ်ဆိုတာပြန်ပေါ်လာအောင်ပါပဲ။အဲ့တော့အစိုးရမင်းလုပ်နေတဲ့ဒီတမရတွေနော်မူကြီးမတ်ရတွေရတယ်။ဒီဥပဒေတွေကိုမလိုက်နာပဲနဲ့ဥပဒေကိုချိုးဖောက်ပြီးတော့အုပ်ချုပ်လို့ရှိရင်လည်းအဖြစ်ဖြစ်နဲ့ကျွန်တော်တို့အာဏာရှင်စနစ်ကိုမတိမတာကူးပြောင်းသွားမှာဖြစ်တယ်။အဲဒါကြောင့်အခြေခံဥပဒေဆိုတာကိုကျွန်တော်တို့အလေးနဲ့ထားပြီးတော့ကျွန်တော်တို့ပြောဖို့လိုတယ်၊သိဖို့လည်းလိုတယ်၊လေ့လာဖို့လည်းလိုတယ်။အဲတော့တနည်းအားဖြင့်အခြေခံဥပဒေဆိုတာကလည်းပြည်သူတွေကိုယ်တိုင်ရေးဆွဲပြီးပြည်သူတွေကိုယ်တိုင်ကသဘောတူထားတဲ့အခြေခံဥပဒေဖြစ်တယ်။နော်။တနည်းအားဖြင့်ပြည်သူတွေကိုယ်တိုင်ကသူတို့ကိုအုပ်ချုပ်မဲ့အစိုးရကိုဘလို့ရွေးချယ်မဲ့ဘလို့အစိုးရမဲ့ကိုလိုချင်တယ်ဆိုတဲ့ဟာကိုရေးဆွဲထားတာဖြစ်ပြီးတော့ဒီအုပ်ချုပ်မဲ့အစိုးရနဲ့အုပ်ချုပ်ကပြည်သူကြားထဲမှာเนาะစာချုပ်ချုပ်ထားတာပေါ့
ဖြစ်တယ်အဲ့ဒါကိုတိုင်းပြည်တစ်ခုရဲ့အခြေခံဥပဒေလို့ကျွန်တော်တို့ဟိုအတူအတူအဖြစ်ခေါ်ကြတာဖြစ်တယ်